ရွှေဘုံဖျားက10တော်မူဗုဒ္ဓဂျုံွားတော်ရဲ့ဓာတ်ပုံနဲ့10တော်မူဂါရာကိုတတိုင်းပြည်လုံးကတယင်းတပ်ဖွဲ့တွေစီလွတ်ပြီးတော့ဟောဆိုတိပို့ပြီးတော့ရေနစ်နေတဲ့အမိုက်မောင်ကြီးကြနေတယ်အမောင်ဖုံးနေတဲ့ဖက်စစ်တပ်ကိုရလို့ရညာဖျားက10တော်မူပါလို့ဆူတောင်းတန်နေညံနေတဲ့နေပေါ့ဗျာနော်အဲ့တော့ဖျားလေးမကင်နိုင်တရားလေးမကင်နိုင်ဟိုတန်ခါလေးမကင်နိုင်ကင်နိုင်စရာလည်းမရှိဘူးလှုပ်တဲ့အလုပ်တွေပန်သမ ्या ကဖျားမကြိုက်ဒီအလုပ်တွေလှုပ်တာရက်ဆက်အတန်အကြမ်းဖက်တက်ပြတ်တာအခုတတိုင်းဒီလုံးကဝိုင်းပြီးတော့မုံတီးနာကြီးမှုကိုခံခံရနောက်တစ်ခုကစစ်မြေနာဘောင်းဆောင်မှာစစ်ရှုံးချင်းချင်းပြောရင်ရေနစ်နေတဲ့ဖက်စစ်တပ်ဟာစေတော်မူဖျားတန်သွားစေရလို့ရညာသူတို့ဘောကရေစုံညောရပါပြီဖျားတပိတော်ကိုစေတော်မူပါဆိုပြီးတော့ရှင်တော်ဖျားကစေတော်မူဖျားရုပ်ဘွားတော်နဲ့ဂါရာတွေကိုတနိုင်ငံလုံးကတည်ရင်တက်ဖွဲ့တွေကိုရုတ်ကိုင်းနေရရှာတဲ့ဆိုတော့ရှက်တဲ့ရင်တော့တော်တော်ရှက်ဖို့ကောင်းတဲ့ကိစ္စပဲဖြစ်နေတာပေါ့နော်ဖက်စစ်တပ်အနေနဲ့ကနောက်တစ်ခုကကျွန်တော်တို့မင်းအောင်လှိုင်ရဲ့ဇနီးကျူကျူခေါ်ရဲ့ဒကာမီနဲ့တန်တွဲမျိုးကရွာမွေးရမီပေါ့သူကြီးပြင်းတဲ့ရွာကိုဖက်စစ်တပ်ကအဆက်မပြတ်လက်နက်ကြီးတွေနဲ့ထုတ်နေပါတယ်တပတ်ကကြည့်ရင်တော့တော်တော်ဝမ်းသာစရာကောင်းလာပါတယ်အဘိမေတပတ်ကကြည်နော်အပြစ်မဲ့တဲ့ရွာသူရွာသားတွေထိခိုက်တာကိုတော့ကျွန်တော်စိတ်မကောင်းပါဘူးနော်ဆိုတော့ကအဲ့ဒါကြောင့်မလို့စကားတစ်ခုလိုပဲဗျလူကြီးတယောက်ပေါ်လာတိုင်းကဘာကြီးဟာတော်တော်အလုရှုပ်ရတယ်လို့ပဲပြောရပါဘူးနော်အဲ့တော့လူကြီးတယောက်ရဲ့မယားမွေးဖွားရွာရွာဟာဘလို့ပါမျက်နှာပန်းမလတဲ့အခြေအနေတွေရင်ဆိုင်နေရတာပေါ့ဆိုတော့အဲ့လိုမျက်နှာပန်းမလလို့ကျွန်တော်ပြည်သူလူထုတွေပြည်သူကကွယ်တက်တွေရခိုင်တက်တော်အေအေတွေကတွားပြီးတော့အဲ့လိုမျိုးအညိုအတေးနဲ့လုတ်သလားဆိုတော့မလုတ်ပါဘူးကျွန်တော်တို့ကလူသားဆန်မှုကျင့်ဝတ်စီးဆန်တွေနဲ့စနစ်ကိုမကြိုက်လို့စစ်ကိုတိုက်နေရတာဖြစ်တဲ့အတွက်ပုံမှန်လေးပါပဲဒါပေမဲ့စီးဆန်ကျင့်ဝတ်တပြားသားမှမရှိတဲ့လူယုံမှဖက်စစ်တက်ကတော့သူတို့စစ်ကောင်းဆောင်မိမရွာလဲမထားအာဏာနဲ့အကျိုးစီးပွားနဲ့ပတ်သက်လာရင်မင်းအောင်လိုင်းနဲ့စစ်ကောင်းဆောင်တစုတွေမကအဆက်ဆက်သောစစ်အာဏာရှင်ခေါင်းဆောင်များရဲ့ဗီဇစရိုက်အတိုင်းဘသူမျက်နှာမှမကြည့်ပါဘူး။လောက်ငယ်သားရဲဘော်ရဲဘက်မပြောနဲ့ကိုမိမ့်မမွေးတဲ့ကြွားတော်မထားတဲ့ဖက်စစ်တက်စီကဘာဒီမြောင်လေးနေကြတာလဲမင်းအောင်လိုင်းလောက်ခံစစ်မှုထမ်းနေတဲ့အရာရှိအရာခံအကြက်စစ်သားတို့ဒါတွေကမင်းအောင်လိုင်းဘက်ကဖြစ်နေတဲ့အခြေအနေတွေပေါ့ဒီနေ့ဒီမိနဲ့ဖျားသုံးစုမြို့မှာဆိုရင်လဲပြစ်ကြခက်ကြမိုင်းဆွဲကြတိုက်ပွဲတွေဖြစ်ွားကြဖြစ်လို့ထိုင်းနိုင်ငံဘက်ကိုဖက်ပြေးမှုတွေရှိတယ်လို့ကျွန်တော်တို့သတင်းများကြားရပါတယ်တပတ်မှာစစ်ကောင်စီ lobby channel တွေမှာတော့ကျော်မျိုးမင်းတို့လိုကောင်မျိုးတွေပြောနေတာကတော့ဘာမှမဟုတ်ပါဘူးကွာသူတို့ဝေစုမတဲလို့ပြစ်ကြခက်ကြတာပါတဲ့အဲထိပွားရတဲ့အကြောင်းရင်းကိုချစ်ချစ်မြင့်မြင့်မသိရပေမဲ့ဒီ BGF ကိုကတော့သူရဲ့ဟုတ်ပြီစီကို A1 ပေါ့ဘို A1 တို့တက်တယ်တွားရောက်တွေ့ဆုံစကားပြောတာခေါ်တာထွက်မလာလို့တနက်ပြစ်ဖောက်အကြံပေးတဲ့အချိန်မှာ BGF တက်ခေါင်းဆောင်ကတော့မိုင်းကြီးဆွဲပြီးတိုက်ခိုက်လိုက်လို့ထိခိုက်မှုတွေရှိတယ်ပြစ်ခတ်မှုတွေရှိတယ်လို့အကြံမြင်သိရပါလေ။ဘာကြောင့်ဘယ်ကဲ့သို့ဘယ်ချမ်းသာတော့ကျွန်တော်တို့သိချာမသိဘူး။ဒေါ်လာရင်းကိစ္စလားနိုင်ငံရေးကိစ္စလားစီးပွားရေးကိစ္စလားကျွန်တော်တို့သိချာမသိဘူး။ခင်ဗျားနေဟာအင်မတန်ရှုပ်ထွေးလွန်းလာတဲ့လက်နက်ကင်တပ်တွေအများကြီးနဲ့အကျိုးစီးပွားဝေစုမတက်နယ်မြေလူဒီပြဿနာတွေအများကြီးဖြစ်နေသေးပါနော်။ဒါကြောင့်မို့ခရင်ခေါင်းဆောင်အဆက်ဆက်ဖြစ်တဲ့စောပါဦးကြီးတို့ဖရိုမန်ရှာတို့ဘုချုံမြတို့သူတို့ကနာမည်ကိုတတတာခေါ်ရင်အဖူရဲ့ခရင်ပြည်နယ်ကြီးကိုလာကြည့်လဲပါအောင်လို့သာကျွန်တော်ပြောလိုက်ချင်းသေးလေဗျာ။ဒါတင်ပြနေအခြေအနေတွေပါ
ကျွန်တော်လက်ရှိတော်လိုင်းရေးအခြေအနေကတော့တချို့နေရာတွေမှာတော့ဘာမှမဖြစ်ဘူးဗျ။အခုကအတောင်မြန်မာနဲ့မြောက်မြန်မာကွဲနေသလိုပဲမြောက်မြန်မာမှာကတော့ဖြူဖြူတွဲဖင်လို့ရင်လို့ပတ်စံနေချိတ်မလေးပျော်ပါတာယာကြည်နူးချမ်းမြေ့ဟဲဒီလိုရွှေဆိုင်တွေရွှေရောင်းမပြတ်ဘာမှမဖြစ်ဘူးမြောက်မြန်မာမှာတော့ဆယ်လီဘရီတွေအဲ့ဒီမှာအုံအုံထချော်ပြေးတွေစိတ်ရှိုးတွေကျင်းပတကြံဆိုလဲကဲလိုက်ကြအဲ့ဟိုတိုးမောင်တို့လင်မယားဆိုအိုးဈေးရောက်မပြတ်ဘူးအဲ့ဒါမြောက်မြမာအစုအဖွဲ့မှာတော့ဒီကဲ့သို့ဤချမ်းသာဖြစ်နေပါတယ်တောင်မြမာဘာတော့ဒီမိုကရေစီရရှိရေးမရောက်နိုင်ဆိုတဲ့ဖက်စစ်တပ်ကိုချိန်မုန်းရေးငါတို့မြန်မာနိုင်ငံတော်ကြီးကဘာမှာအာရှမှာတေတာရင်းမှာလူလိုသူလိုလူရဝင်နိုင်ရေးအရုံမြန်မာဆိုတဲ့ဇာတိပုံညာဂုံမာနာတန်လေပေါ်ထွက်လာလေဒီအရေးတွေတက်အတက်ကိုစွတ်ဝါကိုစွတ်တိုက်ပွဲဝင်နေတဲ့တော်လံမျိုးဆက်အပေါင်းပေါင်းအမှုပညာရှင်အတက်ပညာရှင်အသိပညာရှင်စီရီယန်အစရှိတဲ့စွန့်လို့စွန့်စားလို့သူတွေရဲ့ကြိုးပမ်းရုန်းကန်မှုတွေဆောင်ရွက်နေကြောင်းတွေ့ရှိရတာဒါမြောက်မြန်မာနဲ့တောင်မြန်မာမြောက်မြန်မာပါဆိုရင်မိတွေပြက်ရေတွေတက်တခိုးတွေတောင်းချမ်းဓမြတက်ဘူကြအုပ်စုဖွဲ့မရင်းချစ်တက်ဖြတ်မှုတွေအပြင်ကလင်ကြစ်တရင်မာများနဲ့အာနာလေးပြန်ရလို့ရညာသမရာယူထယူလိုက်တဲ့မင်းအောင်လိုက်တယောက်ကြောင့်မြန်မာဟာအာဆီယံစေနိုင်ငံမှာဝင်ဝေးအ ਨੇ ဆုံးGDP အနည်းဆုံးနိုင်ငံဖြစ်ကိုရောက်ရှိသွားပါတယ်။နောက်တော့24ခုနှစ်မတ်လစစ်တမ်းများအရမြန်မာနိုင်ငံရဲ့တဦးချင်းဝင်ငွေဟာတစ်နှစ်ကိုအမေရိကန်ဒေါ်လာတဒေါ်လာခွဲလောက်ပဲရှိတယ်လို့စစ်တမ်းများမှာဖော်ပြပြီးတော့ဒေတာရင်းအာဆီယံနိုင်ငံတွေထဲမှာဝင်ငွေအနှိမ့်ဆုံးသောအစင်းရဲဆုံးသောဖွံ့ဖြိုးတိုးတက်မှုလုံးဝမရှိဆုံးသောနိုင်ငံကြီးအဖြစ်ကိုရောက်ရှိတော့ပြောကြပြီးရလားဖင်လုံးနေကြအောင်ပါလားထွက်နေပါလေတစ်တော့ဆိုထွက်နေဖြစ်တဲ့ညမာမာလေးပါရှင့်ကြအောင်ပါလားအဲ့ဒီညမာမာလေးတို့ညမာကောင်လေးတို့အိမ်ကြီးချင်းဒေတာရင်းနိုင်ငံတွေမှာအစင်တန်းအနှိမ့်ဆုံးအစင်ရဲဆုံးနိုင်ငံအဖြစ်အစင်ရဲဆုံးကောင်လေးတွေအဖြစ်ရောက်ရှိနေသွားကြပြီဆိုတာတတိယရကြသေးရလားဟမ်လုံခြုံမှုမရှိဆုံးသောနိုင်ငံအရှမညီမဟာနံပါတ်1ဆင့်ရှိတဦးချင်းတနစ်တော်ဝင်ဝေအ ਨੇ ဆုံးနိုင်ငံအဖြစ်ရောက်ရှိသွားမဟုတ်ဘူးဆိုရင်ညီမဲအောင်ရှိရင်တက်လာခဲ့မကျေနပ်လည်းဓာတ်ရိုက်လွင့်ပြီးပြောလို့ရတယ်နော်စင်ရဲ့ဆုတ်ပြတ်နေတဲ့နိုင်ငံအဖြစ်နဲ့ရှင်သန်နေရပြီးအဲ့ဒီနိုင်ငံသားတွေကဘယ်နိုင်ငံမှာမျက်နှာပန်းလှလှနဲ့လူရဝင်ဝင်နေထိုင်နိုင်နေကြလို့လဲတွေးကြတော့ကြအောင်ငါလူတို့ရဲ့ဒီတိုင်းကြီးကိုပြောင်းမှရမှာဒီတိုင်းကြီးစနစ်ကိုပြောင်းမှရမှာဒီဖက်စစ်အာဏာရှင်ကိုရေတောက်မြစ်ပါဖြတ်လုံးဝရှင်သန်ကိုပြီးလို့မရဘူးမင်းကစစ်တပ်ကိုမုန်းလို့ဒီစကားပြောနေတာလို့ပြောစရာရှိတယ်။ဟုတ်လား။အချက်လက်နဲ့ပြောမယ်။1962ကစပြီးအာနာသိန်းနဲ့နေဝင်းမဆလာလက်ထက်မှာဗမာပြည်ဟာ FDC ဆိုတဲ့ Less Diplomat Country ဖွံ့ဖြိုးတိုးတက်မှုအနိုင်ဆုံးနိုင်ငံဖြစ်ရောက်သွားတယ်။ရှင်းလား။နောက်တစ်ခါ1980ရေတော်ကြုံကြီးအပြီးမှာရွေးကောက်ပွဲတွေကျင်းပပြီးတော့မဲနိုင်သွားတဲ့90ရွေးကောက်ပွဲမှာမဲနိုင်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဆိုတဲ့ NLD ကိုမှတ်ပဲကြော့ပြန်အာဏာပြန်သိမ်းတဲ့တန်းရွှေခင်ညွန့်လက်ထက်မှာတယံဇာတာတွေကုန်ခန်းပြီးတော့ဂျာတီဥရုကမောက်ကမပြက်စီးသွားတဲ့နိုင်ငံကြီးနဲ့တောင်ကုန်းတွေမြောင်များစွာဖာကန့်မိုးကုတ်မှာလက်ကပါလို့ကျွင်းကြီးတွေနဲ့နိုင်ငံကြီးရှောင်သွားတယ်အဲ့ဒီအထိမှာရောက်သွားတယ်ပေါ့ဗျာဟုတ်လားနောက်တစ်ဆင့်
2021 အမှာအာနာသိမ်းပါလေဆိုတဲ့မင်းအောင်လိုင်းလက်ထက်မှာ၃နှစ်ကာလအတွင်းမှာအာရှမှာဝင်ဝေအ ਨੇ ဆုံးနိုင်ငံအဖြစ်ရောက်သွားတယ်။ဒီဖက်စစ်တပ်ဒီတိုင်းပြည်ကိုပင်နေရာမှာကောင်းကျိုးပေးခဲ့တယ်။တဲ့တယ်မိတာ။ကြိုက်ရအောင်ထွက်လာခဲ့။ဖက်စစ်တပ်ကောက်ကောင်မှန်သမျှကြိုက်တဲ့ကောင်ငင်းမဲ့ဆိုရင်တက်လာခဲ့။မအူမလဲမတိနိုးနာဒီလူလူတို့ကိုပါပီမတို့တက်ချီစီယိုတို့ဥကိယထတို့ပောက်ပန်း40ကားတွေရိုက်ပြီးဝါရဖြန့်ပြတယ်။ကုန်းလုံးရက်40တို့စာရွေပေတွေမှာလဲမဟုတ်ကရဟုတ်ကရကလင်ကချစ်စာရွေရေးပြီးတော့ဝါရဖြန့်လက်တွေ့မှာတော့ပြည်သူလူထုဟာစစ်အာဏာရှင်သိမ်းတဲ့ကာလအာဏာသိမ်းတဲ့ကာလတွေထဲမှာဖို့ကြောပြစုငွဲပြကြတဲ့အခြေအနေကိုပဲရင်ဆိုင်ခဲ့ရတာကြည့်။တိမိတဲ့ပြည်သူလူထုတွေအချက်လက်နဲ့ comment မှာရေးထားပေးခဲ့ပါငင်းမဲ့ကောင်ရှိပြန်ခံပြီးတော့အချက်လက်နဲ့ပြန်ငင်းခုံကြဆဲမှာမဟုတ်ဘူးဆိုမှာမဟုတ်ဘူးလူမဲ့ကြောဘယ်တော့မှမဆဲဘူးမဆိုဘူးနိုင်ငံရေးသမားတော်လိုင်းရေးသမားတွေဆိုတာကမိမိနှုတ်ထွက်စကားတစ္ဆာစကားကိုပြန်ဘာကြောင့်ဖက်စစ်တပ်ကိုချိန်မုန်းချင်တာလဲဆိုတဲ့အချက်အလက်ကအဲ့ဒါပဲဗမာပြည်မှာဖက်စစ်တပ်အာဏာသိမ်းတဲ့ကာလတွေတဲမှာဘယ်အချိန်မှမှတိုင်းပြည်ဂုံတက်သွားတယ်ဆိုတာတစ်ခါမှမရှိခဲ့ဘူးတိုင်းပြည်ချမ်းသာသွားတယ်ဆိုတာတစ်ခါမှမရှိခဲ့ဘူး။တိုင်းပြည်ငြိမ်းချမ်းသာယာဝါပြောတယ်ဆိုတာတစ်ခါမှမရှိခဲ့ဘူး။စစ်တပ်အုပ်ချုပ်တယ်ဆိုတဲ့အချိန်ကာလတွေ။ဒါကြောင့်ဒီစစ်တပ်ကိုမအုပ်ချုပ်နဲ့မင်းတို့ခွေးကတက်ကိုပြန်လို့ပြောနေတာ။နော်။မင်းတို့ဘုံလည်းမမဟုတ်ဘူး၊ချစ်လည်းမချစ်ဘူး၊ခေါင်းလည်းမရှိဘူး၊စိတ်လည်းမထည့်ဘူး။လူရလည်းမသွင်းဘူး။ငါတို့နိုင်ငံကိုလာလာမရှုံနဲ့ငါတို့ပြည်သူလူမျိုးဒုက္ခရောက်တော့လာတယ်။ဒါကြောင့်တိုက်တယ်မင်းတို့ကစစ်တပ်ကိုဘာလို့မုန်းနေတာလဲဘာလို့တိုက်နေတာအဲ့တိုင်းပြောတာလူမျိုးကျော်အဲ့တိုင်းပြောတာအဲ့ဒါကြောင့်တိုက်နေတာရှင်းတယ်နော်ဆိုတော့ဒီလူတို့ကိုလည်းအနှူးညွတ်မြစ်တာရက်ခံချင်တာကတိကြပါတော့မြင်ကြပါတော့အရင်ကာလ1988 90ကာလတွေမှာမတိမမြင်မျက်စိမပွင့်ဒါတွေကနားလည်ပေးလို့ရတယ်ဘာလို့သတင်းတွေအမှောင်ချတာလဲကိုရောင်ကြီးပွေကတာကေဒါမှာခေါင်းပြက်လိုက်တယ်ဆိုလဲယုံကြတာပဲနော်ဘယ်နေရာမှာဘာလုပ်တယ်ဆိုလဲသတင်းတူသတင်းမားတွေတွင်လဲယုံကြတာပဲအဲ့ဒီမှာရှိုးဝါချက်တွေအများကြီးရှိတယ်ထောက်လိုင်းရေးတက်ကဘလို့ပေါ့လူလူအောင်ကြွားမှုကြီးဖြစ်လာအောင်ဘလို့ဆောင်ရွက်ပြီးတော့ထိမ့်မြာသိမ့်မြာ88မှာဖယိုဖယဲကြီးဖြစ်လာတဲ့အချိန်မှာတက်မတော်ကဝင်ရောက်ထိမ့်သိမ့်ပြီးတော့ဒီအကွက်တွေကျွန်တော်တို့ရှေ့ရှေ့ဝေးမပြောပြချင်သေးဘူးထားလိုက်ပြည်သူလူလူကိုအဓိကပြောပြချင်တာကဒီဘက်ခင်မှာလက်ဝါတော့တင်ပြီးတော့ကဘာကြီးကိုကြည့်လို့ရနေတဲ့ internet id ခက်ကြီးမှာတိကြမြင်ကြပါတော့တမိုင်းကိုလည်းရှာဖတ်လို့ရတယ်လက်ရှိဖြစ်စဉ်ကိုလည်းသိမြင်နေနိုင်ကြပါတယ်ပြောပြရစရာမလိုအောင်လူအသိစိတ်တဲ့ရှိရဲ့သူ့နဲ့တိုင်နေရှိတဲ့ပြည်သူလူကြီးကိုတော့ကျွန်တော်စော့ကြောပြီးတော့ဆရာမလို့ဝင့်ပါဘူးသူတို့ကိုလေးစားလုံးလို့တချို့မသိနိုးနာဟိုလိုလိုဒီလိုလိုတောင်းလိုလိုမြောက်လိုလိုအရေးလည်းခင်ဗျားတို့အဖတ်တွေ့ကုန်လိမ့်မယ်နော်အခုပဲပြည်သူစစ်မှုတန်းဥပဒေရပုံနေမြဲကြားနေမြဲတွေဖပြေးကြရတယ်နီဟုတ်လားအဲ့တော့အကြီးလေအဖက်ပြေးကြလိမ့်မယ်တိုင်းပြည်မှာဗမာပြည်မှာစစ်တပ်ခြေစူးမူးလို့တော့ရှူတရားမရှိဘူးလို့ဗမာဦးတင်ပြောခဲ့တယ်လို့ပဲဒီဖက်စစ်တပ်ဟာကျွန်တော်တို့တိုင်းပြည်ကိုဖျက်ခဲ့တာကြီးပဲငါလူကြီးဖက်စစ်တပ်ကောင်းတဲ့အချိန်တခါမှမရှိဘူးဘိုးကျောင်းစံရဲဘော၃ချိန်နဲ့ဂျပန်စီကလွတ်လပ်ရေးအင်္ဂလိပ်စီကလွတ်လပ်ရေးယူပြီးတဲ့နောက်ပိုင်းမှာအဲ့ဒီဖက်စစ်တာတိုင်းပြည်ကိုစအဒုက္ခပေးတော့တာပဲပြမဟုတ်ဘူးဆိုရင်ငင်းမဲ့ကောင်ရှိရင်တက်လာတမိုင်းနဲ့ပြောမယ်အဆက်လက်နဲ့ပြောမယ်တက်တဲ့ထောက်ထားနဲ့ပြောမယ်အကိုကားနဲ့ပြောမယ်လေဖန်းတမ်းမရှိနဲ့ကြောင်ဝါးဝါးမလုံနဲ့ပျော်တိုင်းယုံနဲ့ပေါက်တင်ညိုတွေပါလာမလုံနဲ့ဒါကြောင့်မို့လဲဒီ2021မှာဒီကနေ့၃နှစ်တာအချိန်ထိလူတို့ဟာတရက်ကလေးမှတော်လန်ရင်ရမ်းသွားတန်ဖို့ဖလိုင်းကြမသွားဘူးငါတို့တော်လန်ရင်က3နှစ်နဲ့3လကြော်ပြီးအထိအညွတ်တလူလူနဲ့ဖက်စစ်တက်ကိုတိုက်စားဝါမျိုးတောင်မြိုက်ဖို့အစဉ်သက်ဖြစ်နေလို့ပဲမနိုင်မှာတော့မပူနေငါလူနိုင်ကိုနိုင်မှာအောင်ပွဲကိုရမှာသို့တော့နိုင်ပြီးဖြစ်လာမယ့်ဟာတွေလည်းရှိသေးတယ်ဗျနော်အဲ့တော့ကြိုကြိုတင်တင်ပြင်းစစ်တပြင်းစင်စင်နဲ့ခိုင်မာတဲ့အတွဲကိုယုံကြည်ချက်နဲ့မနေ့ကကျွန်တော်ပြောတဲ့စကားလိုပဲတိုင်းပြည်နဲ့လူမှုမျက်နှာကိုထောက်ထားပြီးတော့ပြက်ပြက်တာတာဆောင်ရွက်ကြဖို့လိုပါတယ်နော်
အဲ့တော့အန်ယူဂျီဘက်ကဘက်ကပါဘက်ကတရင်တွေလေအများကြီးကြားနေရတယ်စောက်တက်ဖက်စစ်တက်ဘက်ကလည်းတရင်တွေအများကြီးကြားနေရတခုညပြောလိုက်ချင်တာက PPTV တို့ Dubai or Spring တို့ဆိုလဲတရင်ထဏာကြီးတွေပေါ်ထွက်လာတာကျွန်တော်အင်မတန်လေးစားပါတယ်ခစ်တယ်လဲပိုင်ပါမှာပေါ့ဗျာနော်ဒါပေမဲ့အန်ယူဂျီဆိုတဲ့တစုတစ်ဖွဲ့ရဲ့ဝါဒဖြန့်ချီရေးတရင်ထဏာလောက်မဟုတ်ဘဲနဲ့တော်လန်ရေးကြီးကိုဗဟိုပြုတဲ့ဘုံရန်သူဖက်စစ်တက်ကိုပြန်ပြီးကောင်တာဝါဒဖြန့်နိုင်တဲ့သတင်းဌာနကြီးတွေဖြစ်လာစေချင်တယ်ဗျာကျွန်တော်စိတ်ထဲမှာပြောနော်အဲ့တော့ဘတ်ပေါင်းစုံကပြင်ဆင်ကြရမယ်တစ်ချက်လေးမှနောက်ဆုတ်မှမဟုတ်ဘူးလို့ဆိုတာယုံကြည်ပြီးသားပဲနိုင်ကိုနိုင်မှာအောင်ပွဲကရကိုရမှာဆိုတာလေတစ်ထစ်ကြယုံကြည်ပြီးသားပဲတို့တော့မြန်မြန်ပြီးအောင်မြန်မြန်နိုင်အောင်အမြဲမပြတ်စော်ဩနေရခြင်းဖြစ်တယ်လို့ပဲပြောရင်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ